เดี๋ยวเราหัวมาแล้วตัวเพี้ยใจผมเห็นมั้งล่ะเอามาดีกว่าก็ตัวเพี้ยเพี้ยเนี่ยเพี้ยนี่เนี่ยมีบ่ทำไมเช่นนี้หรอแกตุ้ยยาที่เราบอกว่าถูกทุ่มกันอยู่ละแกไอ้ตัวนั้นสิกะติงกันละตัวกูเนี่ยตัวนั้นสิกะเพี้ยอาชีพเนี่ยพูดกันได้ละมันรอดอะไรพอเลยอายุพูดอาชีพมีกันละเดี๋ยวอยู่เช่นนี้มาเอาละมาละมาแล้วยืนได้ป่ะเสียงจะไม่ได้ยืนยืนได้ทุ่มเสียงมาเอาละเสียงมาละเดี๋ยวรู้ไอ้ติงกันละตัวกูเนี่ยยืนได้ต
ုံးမှာတရေမနောတော်ရမှာတရေတကယ်မရှိတဲ့ကုသိုလ်ရှိတယ်ထင်ပြီးတော့မနောတော်ရမှာထင်လာတဲ့အကုသိုလ်ရှိတယ်ပြီးထိုးကြိုက်တဲ့ဒိဋ္ဌိအဝိဇ္ဇာကြောင့်အပေမှာကျနေပါလေ။ဘုရားတို့ရှင်းကြလာတော့အဓိကမှတ်တယ်ရှင်းကြလာတော့ကလပ်ပလုံးသင်တို့ငါတို့ကလည်းအဲ့သင်္ကာလတော့ခွင့်လို့ပဲဘာမှမထူးဘူး။မျက်လုံးမှာတရေမနောမှာတရေနားမှာတရေမနောမှာတရေနှာခေါင်းကြီးမှာတရေမနောကြီးမှာတရေသရကြီးမှာတရေမနောကြီးမှာတရေကိုကြီးမှာတရေမနောကြီးမှာတရေမှတ်ထားပြီးအုံတော်ထဲမှာပြန်ပြန်ကြလာလားကြလာအဲကြလာတဲ့အရေးလို့ခေါ်တဲ့ဖြစ်ပြက်ယုံနာပြစ္ဆုတ်ပါပြိဿကုတ်ကခန္ဓာအဲ့ခန္ဓာဒုက္ခသစ္စာပဲအဲ့ခန္ဓာပုဂ္ဂိုလ်တတ္တဝါမဟုတ်လို့ဟောတာအဲ့ဒါလူပဲငါပဲလို့ဆွဲတဲ့ရှစ်သူမဟုတ်လို့မရှိဘူးလို့ဟောတာရောယောပြင်ရခန္ဓာကိုမပယ်နဲ့နားလည်းမတော်အဲ့လိုဒီအဲ့မနောတာပေါ်တဲ့ခန္ဓာဒီပုံကိုယ်တတ်တော်လည်းမရှိဘူးတဲ့အဲ့မရှိတဲ့ခန္ဓာကိုအရှိလို့ယူဆတဲ့အတွက်ကြောင့်မို့သင်တို့ဘာလို့ဟာချေကြတော့သန္တရာဘာလို့ဆင်းရဲခဲ့တာယဟန်လို့အကုန်သောတာပါကြီးအဲ့လိုသွားတာသစ္စာတရားဆိုတာအဲ့တော့မှဒါကအင်္ဂုလိမာလာအဲ့လိုပြောရတာအင်္ဂုလိမာလာတဲ့ငါကရက်နေပြီဟောတတ်တော်ရေကတပြက်ချင်းဒုက္ခနာရှာရတော့အပြင်မှာဒုက္ခနာရှာရလားမနောတော်ကပေါ်တဲ့ဥပါဒေခန္ဓာကိုအရှိမြူတော့တာမနောတော်ကမှာပေါ်တဲ့ဘုရားတဲ့ခန္ဓာပေါ်မှာမြတ်စွာဘုရားဒီဒိဋ္ဌိတဏမာနနဲ့စွဲလေးလားအမှန်မသိပေါ်လားသိသွားလားအဲယတော်တရားရဲ့ယတော်မင်းရဲ့အာယုပေါ်လာလဲဒါကမရားပဲလို့စွဲလေးလားရောင်းလာရဲ့အာယုပေါ်လာလဲဒါကငါသားလေးပဲလို့မနောတော်ကပေါ်လာတဲ့အာယုအဝိဇ္ဇာပုံပြီးစွဲလေးလားဒါတော့ငါကြီးညိုလိုပဲဒါတော့ငါတိုက်ခိုက်နေတဲ့ဒိဋ္ဌိပဲလို့ဟောဆက်ညက်ပဲရောယူသေးလားအဲမနောတော်ကမှအကြောင်းလိုက်တယ်လေဘုရားရဲ့အုံတော်ထဲမှာလဲမှတ်ထားတဲ့မနောတော်ကမပေါ်ဘူးလားပေါ်လားအဲပေါ်လာတဲ့အာယုလို့သူပါပဲငါပါပဲလို့ယူဆွဲတဲ့ဒိဋ္ဌိတဏမာနအကုန်မြတ်စွာဘုရားစိတ်ဆင်မှာအဝိဇ္ဇာကဲလို့မချုပ်ငြိမ်းဘူးလားချုပ်ငြိမ်းလားဘာလို့အပြင်မှာဒုက္ခနာရင်ရှာရလားမနောမှာအမှန်ပြီးလို့လားမနောမှာပေါ်လာတဲ့ကတော့အာယုဒီရာသူပဲမိတ်ဆွေပဲလို့ယူစရာဆွဲစရာရှစ်သူမုန်းသူပဲလို့ယူစရာဆွဲစရာဘယ်လိုလို့သိရတဲ့ရောတဏမာနမကင်းဘူးလားကဲလားစိတ်ခလုတ်တိုက်သေးလားအဲ့တော့စိတ်ကပြေးသေးလားစိတ်ကရက်မနေဘူးလားရက်နေလားအဲ့ဒါကိုငါဘုရားကရက်နေသူလို့ဟောတာအပြင်ကခဏတော့မသွားဘူးလားသွားလားစိတ်ထဲမှာအကြောင်းတိုက်တဲ့ပေါ်လိုက်အာရုံသူပါပဲငါပဲလို့ယူဆပြီးတဏမာနနဲ့ပြူချင်းနေစိတ်မှာမရက်နေဘူးလားရက်နေလားဒါဆိုခင်ဗျားဘုရားပြောတာလားအမှန်ပြောတာလားအပြင်ကခဏကြီးကတော့မသွားဘူးလားသွားနေလားမနောတော့တော့ပေါ်လာတဲ့အာရုံတိုင်းကတော့ဒိဋ္ဌိတဏမာနနဲ့ဆွဲယူချင်းနေမရှိတော့ကြောင့်လို့ငါဘုရားရက်နေသလိုပြောတာမှန်ဘူးလားမှန်လားအေးအဲ့မနောတော့ပေါ်လိုက်ဥပါဒေခဏကိုမဆွဲယူတာကိုပြောတော့မှရက်နေတာကိုမြင်နေမမို့ဆိုရင်မြင်နိုင်မလားရောရောသစ္စာကိုတွေ့ပါမလားအေးအဲ့ဒါဆိုတော့မြတ်စွာဘုရားဘယ်လိုရက်ပါလဲမနောဒွါရပေါ်လာတဲ့အာယုန်တွေကိုအရှိသားပြီးယူဆွဲခြင်းမှာရက်နေတယ်မြတ်စွာဘုရားရဲ့စိတ်စဉ်တဏမာနဒိဋ္ဌိနဲ့ခီးသွားခြင်းမှာရက်နေဘူးလားရက်နေတာဒါကြောင့်သူကသွားနေတဲ့နဲ့ငါဘုရားကရက်နေသလိုမပြောဘူးလားပြောလားရောရောမြင်သွားမလားမြင်လုံးနဲ့မြင်ရမလားဉာဏ်လေးနဲ့မြင်ရမလားမြတ်စွာဘုရားဒီသူသွားနေတဲ့နဲ့ငါဘုရားရက်နေလို့ပြောတာကိုတွေ့သွားမလားဘယ်မှာတွေ့ရမှာလို့ညံမှာတွေ့ရမှာဘယ်မှာရက်တာပါလဲမတော်အိမ်ပါရိတ်တာပေါ်လာတဲ့ဥပါဒေခန္ဓာတွေပေါ်မှာဒိဋ္ဌိတဏမာနတွေနောက်စိတ်တွေကရက်နေဘူးလားရက်နေတာဒါကြောင့်ငါဘုရားအစဉ်ရက်သူလို့ပြောတာကိုတွေ့သွားမလားမတွေ့ဘူးလားတကယ်လို့သင်ရတယ်အဲ့လိုသင်ရတယ်သင်တတ်လို့ပြောတာမဟုတ်ဘူးနော်အဲ့ရောက်မှတရားအေးသုတ်တေကိုခေါ်ရဲဆိုတာအဲ့လိုခေါ်တာအဲ့ဒါဝေးသီလံသဝေးဟောနိဗ္ဗာန်နိဗ္ဗာန်ကိုတိုက်ရိုက်ထုတ်ချောက်ရောက်စေတဲ့သုတ်တန်တရားများမျက်လုံးတစ်ခုလိုတယ်။အေးအဲ့ဒါသုတ်တန်ဆိုတာဒီဒီမှာတော့မခက်ခဲပါဘူးမပြောနဲ့သေအောင်ခက်တာသေအောင်ခက်တာနော်အဲ့ဒါလည်းအဲ့လိုပြောတဲ့ခါကျတော့အဲ့လိုလည်းပြောလိုက်ရောအိုးငါဗျာကမနောဒွါရဖျားကအိုးရတော်တရားသရှိတဲ့အာဝိယမျက်စောဗျာအိုးမနောဒွါရကမျက်စောဗျာဒီလိုရက်သွားတာပါလား။ဒါကြောင့်အပြင်မှာဒုက္ခနာကိုကင်ပြလိုသေးလား။ဟာမနောမှရက်တော့ဘာဆောင်ရလိုလို့ဆောင်ရလိုသေးလားရန်သူလို့ခွဲရလိုသေးလားတတမတတအကြောင်းမရှိမသိဘူးလားသိမလားငါရန်သူလည်းပဲဆိုရန်ပြီးပြီးဓာကြီးများဆောင်ထားကြရတရားသိတဲ့ပုဂ္ဂိုလ်ဆိုပြီးတဏ္ဍကြီးများဆောင်ထားကြရမလိုရေရှာမလိုပါဘာကြောင့်လို့သစ္စာသိတဲ့အကြောင်းရှိရင်အကျိုးပေါ်နိုင်မယ်အတတ်ကိုရင်အတတ်ခံနိုင်မယ်ဟုတ်ပြီလား
ဘာမှအဲ့ဒါတွေပြောင်းပြန်လို့ကိုစောင်းနေတယ်ဟာကိုလုံးပညာတွေကိုခံပညာတွေသင်နေတယ်ဟာဒုတိယဓာတ်တွေစောင်းမှလားဉာဏ်ပညာတွေစောင်းထားမှလားအေးကိုကိုယ်တိုင်ငြိမ်းချနေတဲ့သူကပြောင်းပူလောင်အောင်အေးကိုကိုယ်တိုင်ပူလောင်တဲ့သူကပြောင်းပူလောင်အောင်မလုပ်ဘူးလားလုပ်မှလားအဲ့ဒါကြောင့်ပြန်မှဒုတိယဓာတ်တွေစောင်းနေကြတာအသိဉာဏ်ရှိတဲ့သူကစောင်းသေးလားအဲ့တော့ဗျာဒုတိယဓာတ်ကိုချထားဆိုတော့မပြောဘူးလားပြောလားအဲ့လိုပြောနေတာတခြားလားအာယုံမှာယူဆွဲမှုကင်းလို့လားအရေးကိုအကောင်ထင်သေးလားအာယုံကိုပုဂ္ဂိုလ်တရားပဲလို့မြတ်စွာဘုရားရှိခြင်းဒီယူဆွဲသေးလားဒိဋ္ဌိနဲ့လည်းမဆွဲဘူးတဏှာနဲ့လည်းမဆွဲဘူးဒေါသနဲ့လည်းမဆွဲဘူးမာနနဲ့လည်းမဆွဲဘူးတော့စိတ်ကလေးတိုက်သေးလားစိတ်ကပြေးသေးလားအဲ့တော့မြတ်စွာဘုရားရှိခြင်းဒီရပ်ပြီးငြိမ်းအေးမှုမရဘူးလားရလားအဲစိတ်အနာရတာဗျာစိတ်အပူကင်းတာဗျာအဲတရားဟောတဲ့တရားတို့ကစိတ်ကလေးနားတတ်အောင်သင်တာဟေးအဲ့လိုသင်တာတရားဆိုတာသဘောပေါက်လားအေးအဲ့လိုခေါ်လိုက်တဲ့ခါကျ तू အရင်ကအင်္ဂလိပ်ဘာသာစဉ်းစားတာပေါ့အမေဖြစ်တော်တဲ့တပည့်ဟဲ့နော်ညာဘောလည်း9နာရီလိုပြန်ရင်တော့ကျုပ်မှပြန်ပြန်ကြီးခေါ်နေရတာနော်နောက်ထောင်လို့ရရလားအေးဒါတော်လို့ရတာပေါ့ဒီရတရားခေါ်လာဟုတ်ကဲနားတော်ဟေးနားတော်ဟေးအဲ့ဒါအင်္ဂလိပ်ဘာသာစဉ်းစားတယ်အိုးငါဟာမြတ်စွာဘုရားဟောလို့လေအပြင်ကတတ္တဝါဆိုတာအမှန်မသိတော့ဘူးဖြစ်တာပေါ့အိုးငါလည်းငါဆရာပြောရဲ့လို့အော်ဒီအာယုန်တွေကိုအရှိထားပြီးတော့ငါမနောတော်ရမှာပေါ်လာမျက်လုံးကတစ်စင်းနှစ်ရိတ်ကိုတကောင်တင်ပြီးတော့ဖြစ်နေတာပါလားမနောတော်ရမှာပေါ်လာတဲ့အရာကိုအဝိဇ္ဇာဖုံးပြီးတော့အရှိတင်ပြီးလိုက်နေတာပါလားအော်ဒါရီကတကယ်မရှိပါလားအပြင်ကတတ္တဝါပဲသနာစရာပါလားဒါဆိုမနောတော်ရမှာလုံးစရာမလိုဘူးလို့ဖမ်းစရာတတ်စရာမရှိပါလားဒေါသဖြစ်တယ်ဒေါသနဲ့ပြုမဲ့ကြံတော့ဒေါသနဲ့ပြုမဲ့ခန္ဓာကကုန်နေလောဘနဲ့လိုက်ပြီးတော့တဏှာနဲ့ပြုမဲ့ကြံတော့တဏှာနဲ့ပြုစရာခန္ဓာကကုန်နေဖြစ်ပြီးဖြစ်အောင်ပြအောင်မဟုတ်ဘူးနော်ဖြစ်ပြီးပြပြီးမကုန်ဆုံးသွားဘူးလားကုန်ဆုံးသွားလားဉာဏ်လေးနဲ့ကြည့်လိုက်တော့အဲ့လိုစင်နေမြင်းနေကြွေးနေသွားရင်လည်းဒါတဲ့လူတွေကညတော့ကတည်းကအင်္ဂလိပ်ဘာသာရဲ့မနောဒွါရမှာပြန်မထင်ဘူးလားထင်လားလားလိုက်ပြီးတော့တတ်ပြခဲ့တဲ့အာဝေအင်္ဂလိပ်ဘာသာရဲ့မနောဒွါရမှာမထင်တာဘူးလားထင်လားလားအေးပိုက်ရှာလာတော့ပြောမနေနဲ့လို့ဆိုတာသူတွေတတ်ခဲ့တဲ့အာဝေလူတတ်ခဲ့တဲ့အာဝေပြန်ထင်လားခင်ထင်လားတဲ့အာဝေတွေကအော်တကယ်တမ်းကျတော့မရှိတဲ့တရားပါလားဒါအတိတ်အာယုံဓမ္မယုံယုံနံဖြစ်ပြတယ်ပါလားဒါဒုက္ခသစ္စာဩမြတ်စွာဘုရားဒီပုံမှာဆွေးမှုกินပြီးရက်တယ်လို့သူပြောတာပါလားငါကတော့ဒီဓမ္မယုံတွေကိုတကယ်ပုပ်ကိုတတ်တော်ရဲအမှောင်ဖုံးဝိဇ္ဇာနဲ့ချီနောင်မိပြီးတော့ငါကဒေါသနဲ့လိုက်တက်ပြနေပါလားကဲကြည်စမ်းအခုဒီအာယုံတွေပေါ်လာတယ်ဟိုမှာဘောရမဗုဒ္ဓရှိတယ်ရဟန္တာရှိတယ်ကဲငါတတ်မယ်လို့ကြည်စမ်းဩအာယုံကကုန်သွားပါလားဖြစ်ပြီးပြီကုန်တော့ပါလားတတ်မယ်ဆိုတော့တတ်မဲ့စိတ်ဖြစ်တော့တတ်ဆရာကရှိသေးလားအပြင်ပါလားမနောဓာရမှာမမြင်လားအဲတခြားလားဉာဏ်ရှိတဲ့လူကတွေ့ပါလားဒါဆိုအပြင်ခန္ဓာကိုအားထုတ်လာတာမနောဓာရထင်တဲ့ခန္ဓာကိုအားထုတ်ရတာလားယောဂီတို့အဲ့ဒါကိုတက်ချက်မှန်ဒေဝိရှာရာမှတ်ဖို့မလိုဘူးလားလိုလားအေးအဲ့လိုလည်းသိလိုက်ဟောမနောဓာရမှာဖြစ်လာတယ်သူပြုခါရည်တွေသူကသူ့ရဲ့ကြီးရဲ့ဆရာပြောခဲ့တွေ့တယ်။အော်ဒါဆရာလည်းမသိလို့ခိုင်းခဲ့တာပဲ။ကဲဒါတွေကိုမနောတော်တာပေါ်လိုက်ခဏတော့ပြုစရာမရှိပါလား။ပုပ်ပုတ်တော်လို့ယူမှုဆွဲမှုကင်းမလားလို့လည်းသိလိုက်ရော။ဆက်ဆိုဓာကြီးတို့ဖြစ်လိုက်။လေးကိုလွတ်လိုက်တယ်၊ကြီတော့တွေကိုဆုံးလိုက်တယ်၊တန်းပြီးဒူတော့ကြောက်သွား။ဒါဖေဟာကိုဓာနဲ့လိုက်နေတဲ့သစ္စာဉာဏ်ကြီးတဲ့တရား။ဟုတ်ပြီနော်။ရောရောမရနိုင်ဘူးလားရနိုင်လား။ရှင်ဗျာတတိတော်ယဟန်ပြုဝင်ပေးတော်မူပါ။ကဲပြုဟာဆိုယဟန်ပြုလိုက်တယ်။ပါသွား။ကဲနည်းနည်းလေးလုတ်လို့ပြေးသွားလိုက်အောင်ပါသွား။ဟာရော။ကဲသို့သွားရင်ဒီလိုရောငါမြတ်စွာဘုရားနဲ့ထိုင်နေအလိုနဲ့နေတဲ့ခါကျတော့ပသိရိကောလာမေကိုဟစ်တယ်ရီသွားအောင်ပေါ့ပြည်သူလူလူတွေကအာရှင်မင်းကြီးဒီဥလိမာရဆိုကိုပုပ်ကွာနော်ရွာကိုလည်းရွာမှုအောင်ပြုပါတယ်ဒီကုန်းဘုံဘုံနဲ့ဒီကုန်းနဲ့ဒီကုန်းဘုံအောင်ပြုပါတယ်မြို့ကိုလည်းပြောင်းပြုပါတယ်ကျွန်တော်တို့လေလေသားရုံတစ်ဖက်သူပါကျွန်တော်တို့မတန်နိုင်တော့ပါဘူးအရှင်မင်းကြီးဖမ်းပြီးတော့စီးပြီးတော့ဒီဥလိမာရကိုဖျက်ဆီးတော့ဘူးပါဟစ်တယ်ရီသွားအောင်ဟောတဲ့ခါကျတော့ဘယ်ရင်လဲမနေတာဘူးပေါ့ဟစ်တယ်ရီဟောတယ်ဆိုတော့ဟုတ်ပြီနော်အဲ့လိုကြည့်တဲ့ခါကျတော့ဘာလို့လဲအဲအဲ့တော့ပတိဒီကောသလမင်းကဘာလို့အဲလာဟေးမင်းတို့ကလေးပြောရင်အင်မတန်တော်ရဲ့ပုံဝေလာဟာသွားလီဖမ်းရသို့ရေတိုင်းပြည်သူသားတွေအစင်းရဲ့အရေးဆုံးမနေဘူးဒါပေမဲ့သူလည်းကြောက်တာပေါ့အင်မတန်ကြောက်စရာကောင်းတဲ့ပုံကိုလို့ကြားထားတာဟုတ်ဒါနဲ့အဲ့တော့ရင်းပြီးတော့လည်းသွားရဆိုတော့အမလေးငါသွားလို့ရမတော်စားဖိုက်ရမတော်စားလွယ်လို့ရအင်္ဂလိပ်ဘာသာတတ်လို့သေးသွားရင်ဒုက္ခခရရှိတော့ဝင်ဖို့မှအဲဒီလိုသွားတာပေါ့ဘုလူစင်များမကြောက်တာဘူးလားကြောက်တာလားဒီတရားစီကြောက်ကုန်မကြောက်တော့ဘူးဟုတ်ပြီနော်เออติสัญญาเลยตะลงဝင်သွားဘူးလို့လေအဲ့ဒါသွားဘာကဘုရားယူဝင်ပြောဟဲ့ပတိတိခေါ်တာမင်းဟေးလေကြီးကြောက်လိုက်ဘာလာလို့ဒါတော့အင်္ဂလိပ်ဘာလာလေဒိနာရှိရံဝင်ပြီးထိုင်နေပြီးတာရီတီငိန်နေထိုင်နေတာပေါ့တော့အဲ့ဒီအဲ့တော့ပတိတိခေါ်တာမင်းကတက်တယ်ကိုမင်းတော့ထားပြီးအရှင်ဘုရားတတိတော်ဟဲ့အဲ့စစ်တီတော်မြင်းတီတော်ကြီးနဲ့ပါလားဘယ်များသွားလို့လို့မိမိသားရနဲ့များစခင်လို့လားရာဇီလိုပြည့်ရှင်တေရင်းရနဲ့များစခင်လို့လားဒါမှမဟုတ်လို့ရှင်ဟိုမှာလက်ဆွေမင်းတွေကိုများအမျက်တော်သလားဒါမှမဟုတ်ဘင်းမိမိသားရကိုအမျက်မတက်ဘူးလက်ဆွေမင်းတို့အမျက်မတက်ဘူးဆိုရင်တင်ဟာလေးဒီစစ်တပ်တွေနဲ့အရှားတိုင်းနိုင်ငံတခုကိုများအမျက်တော်ပြီးသွားတိုင်းလို့လားမင်းကြီးရဲ့
培养里头了，现在连刷培养，培养里头搞到那边啊，北面大厦出来，对你也有嘞，面车站不够，那属于没有嘞，面车站不够，下边的嘛有嘞，面车站不保护培养，咱都八角楼，哦，英国的马拉松不过最松的培养，比如比那也最高了，都抓盘么喽，啊，面刷培养对，咱说没你，哎，英国的马拉松不够哈，那个路在里头嘞，没得走路，他们现在弄了那个下场的。都啊，都老久不要，现在要接老年人出院嘞。前面你怕我们啦，前面都怕老老了。你要说的啊，没得不？前面也，俺老妈前面也打来嘛，等俺们明天老年人出院了，第二月妈妈表姐都把屋，那比如话不说话没偏偏老话没偏，这个老人家有理嘛了？俺老努力啊，打努力打不努力啊，没努力打不都说那个叫谁？这比如话了，偷饭没偷啊，我没偏。这比如说，比如话了，年年老偏啦，然后没啊，年年老偏。你要说的啊，打来嘛，我得出院。这比如俺老偷饭嘛没，他们前面也。这老买烟都别的，不搞大哈，他也打来嘛，等俺回来，我老老起来嘛喽。俺老晓得看家了，别说下去了，对没你。喏，英国的马拉是吧？那个少年，那个上来了，那个上了，那没你的。英国的马拉是吧？好个大妈，没比台面路呗，这还有话不胡闹，不要讲啥话。好个大妈，没比台面路呗，是不是？英国的马拉打叫我，他打叫我，俺在厂房里那都还叫你晚上叫我了不？叫我个叫啊，叫你晚上啊，中午那里天天个叫，对没你不叫嘞，对没你对，英国的马拉啊，俺也不需要吧，我说都叫先提多来不？第二个哟，哈，哎呀，好多拉面吧啦，也是盐巴的，阿布达巴的，那边的安吉维巴啦，那边不土改来了，该说别的，别的有嘛？现在面的都打零点零的，盐都有外边，泸州都过流，都得打一那里的盐碱药，潘石屹那些啥家的了，盐碱药都老个一样。别说别的，都他妈把打来嘛把位的，别说别的，老个盐碱药，收嘛了，不然把位的，别说别的，特别说别说新牛蛙的别的，因为嘛了，我来说点个消息，第四点话没修出来，特别说小沙发的，不要去把路看到木啊。哎呦，哎，你嘛，因为嘛啦，把路来说，哎，北边路的扫地巴嘞，表现呐，不要了，弄哎，叫你，北边路的扫地巴嘞，他把哪里个，哪个，啥里个路的扫地巴嘞，阿婆家里个路的扫地巴嘞，人家跟路的扫地巴嘞，喏，第四位路的扫地巴嘞，哎，路的叫不，等下我阿婆么路嘞，再叫不，前面你，我嘛等下嘞，地上面，上来看啥嘞，地上嘛被浇嘞么路把污嘞，我人家跟路的扫地巴嘞，其实的嘛嘞，没你，别没你嘞，哦，我嘞看到，我嘞阿嘞突然看到，突然我那边多。那边嘛了，别说，哎，因为嘛啦，俺老来说，送开回来，送开回来开就了，那你这怕就了，哎，都一天嘛，送开回来了，一天嘛，排单的，牛肉面条最长过边，那你们没来牛的，哎，因为嘛啦，都这边没有家务了，有家了，有家务，地大里面是比较有，这个些的咯，算你不能吃吧，哎，都说因为嘛啦都，哎，都排过来说，都谁没想到，啊，现在老家一边忙的啥的啊，老家一边来家，我们肯定没来，哦哦，没你了。阿们里头，楼家帮我多，楼家帮我多，如果来拍照让我啦，比着比着呗。好的啦。哎，不哩，我给讲了，跟咱说嘛，谁用的啊？我喏，哎呦，他把老表给，哎呀，你屋里嘛啦，哎呦，谁不高兴的？都把多大嘛不喏，多大嘛地摊位，都把这啥嘞，屋里啊的少，不顾咱的方便的 ，process 我管不了 ，process 我管一样我，工钱多啊，没得少的个，哎呦，工钱多的感觉，都啊方便的，所以感觉，多大嘛地嘞，送你看啥嘞，哎，咱不能包的个喏，包哪里包的，包哪里包的，哎，我讲的看到我水已经干比了你嘞。所以呢，所以你留地的，所以你才够满地的。哎，我那看他包了够满地的，然后老板老板呢，所以我说，把我那里有油了，阿油了，阿油的，阿油的嘛的，哎，老弟嘛，看到白话的，看到白话的，看到白话的，哎，老弟，哎，现在老板一百万的啥的，老板一百万的啥，这个高木肯定没问题。你也老弟，我来地明嘛，奥利罗，俺那边说，俺说的啊，你如果你比如送嘛多的，明嘛的，留的比较吧，俺们那肯定没问题，奥利的，这比如在哪里，都可以的，把路费啊都，但是这真啥收费不？现在也说话没不说话那路边来的先干啥去了？尾巴来的先干啥去了？后面也得顾，没得顾顾。那咱要现在抢那玩意，现在快点回来抢那药，就给啥子我？俺都乖乖要，因为你买了，反正什么药，其他的比较好。俺都尾巴来的，后面我得顾，没得顾保护。咱要店里那个，店摆那路，哦的，牛肚面的那个，店摆点回来的地方，悄悄有尾巴抢那都快要完的路。这比如说这啥子呢？这比如说这啥的？咱把啥那不打完啥的，对了。然后收了嘛，这个都看不得嘛。咱把咱那不打完啥的，不忙不歇的，咱也不聊哦。我就比这些的话，伢子姑娘表演好演，但把咱那不打完啥的，白家的，伢们在家吵架的，伢们没有把这个家的，我忙不歇的聊，伢们没表演哦。好比呢，
เออล่ะอะไรอย่างนี้เดียวตามมาตานะพุทธวาจาตามมาตานะตีเลี้ยเนี่ยช่วยเราสักเอาเปลี่ยวตัวขึ้นมาพอเปลี่ยวสอบยาเอ๋เดี๋ยวพี่รู้ว่าดูตาพูดเลยพูดแล้วเปลี่ยวสอบยาเอ๋เออแล้วดูว่าเดี๋ยวพี่รู้ว่าดูตาแค่พูดแล้วเอ๋เปล่าเดี๋ยวพี่รู้ว่าไอ้ลูกที่สาธุรู้เราไม่ยากเลยลูกเปล่าเดี๋ยวพี่รู้ที่สาธิยาตีเลี้ยเนี่ยช่วยเนี่ยสักเอาเปลี่ยวตัวขึ้นไหมไอ้ยังเดี๋ยวพี่รู้ไอ้ที่สาธุรู้เราไม่
တွေမှာလာရဲ့နော်ယာတော့ဟာပကိတိအရိယာယဟံဃာတိယာတော့အရှင်ကမပတ်ထာယသာ၍အရိယာဇတ်ဝင်သူတော်စင်ဖြစ်ဒီမှာပတ်ထာယသာ၍ဟောယဟန်ဖြစ်ပြီနဲ့သူအရိယာမဖြစ်သွားဘူးလားဖြစ်သွားလားသောတာပတိဖလေသောတာပတိဖလေသောတာပတိဘုံ၌ပရိဒါမတိဟုလားနေလားအဲ့တော့တခြားလားအရိယာဖြစ်သွားတာလားဧတနာယမာနရောမကုန်သေးဘူးပေါ့နော်အဲ့လိုအရိယာဖြစ်သွားတဲ့ခါကျတော့အရိယာဖြစ်ဒီမှာစရည်သူဒီသူ့အတွက်ကိုတတ်သေးလားအေးရတော့ပကိနီအရိယာပကိနီနမဒကမလို့မခေါ်ဘူးနော်ဂါပရိတကြွယ်အဲ့လိုပဲခေါ်တာပါနော်ရာဇာနောမင်းကြီးအဲ့လိုပြောတာပေါ့နော်ဟောဂါပရိတကြွယ်ကြီးတထေကြီးဒီလိုပြောတာပေါ့ဟောပကိနီနမဒီလိုလေးပြောပေါ့နော်အိုက်ဖိုင်လာတဲ့မိမာလာသွားပကိနီနမရတော့အဟံအဟံဃာဒီရတော့အရှင်ကမပတ်တာရစရည်အရိယာဇဝင်သူတော်စင်ဖြစ်ဒီမှာစရည်အဟံဃာဒီပါဏံတတဝိုင်းဒီပိတာတက်ကိုနဟောရောပေဒရှာခဲ့မှုတက်ခဲ့မှုဖြင့်မရှိပါတေနသစ္စေနဣမံငံသောသစ္စာတကားကြောင့်နာဘိဇာနာဘိတက်ခဲ့မှုရှာခဲ့မှုတည်းဟုမသိဘူးပါမပြုတ်ခဲ့ဘူးပါတေနသစ္စေနဣမံငံသောသစ္စာတကားကြောင့်သုတိတေတေသင်သည်သုတိရှာလာရင်သို့ဟောတူရောက်ပါစေသုတိကဘာသတင့်ပိုက်ရေကလေးဒီလည်းပဲချောချောယူငွေပြီးတော့ချမ်းသာသူကားသို့ရောက်ပါစေတည်းသစ္စာတော်သို့သစ္စာသို့ဘောကွာအာဒါဆိုရင်မှန်တယ်ဗျာဒီပြီးတော့ဒါကတော့ဆိုလို့ရတယ်အခုဒီပြီးတော့မတတ်တော့ဘူးဗျဟောတယ်တုတ်တုတ်တုတ်ပြန်သွားတယ်ဒီပြန်သွားပြီးတော့အဲ့နမလက်ကလေးစပ်ပြီးတော့နော်လက်ကလေးစပ်ပြီးတော့နော်ရတော်မကိနီရိယာယနာဘိဇာနာဘိရတော်မကိနီရိယာယဇာတိယဇာတော်နာဘိဇာနာဘိသင်္ကိစ္စပါဏာစီပိတံဟောတော်ပေယဟေနသစ္စေနသုတိဟောတုသုတိကဘာသာသုတိဟောတုသုတိကဘာသာသုတိဟောတုသုတိကဘာသာသုံးရင်ဆိုလိုက်ခဏတွေတော့သူလဲခဲ့ကြအောင်ခလေးကဥဝဲဆိုပြီးမွေးရပေါ့ဗျာနော်အဲ့တော့သစ္စာကိုဆိုပါတယ်တဲ့အဲ့တော့ကိုယ်ကမှဒုက္ခရောက်လာတဲ့ခမဒုက္ခရလို့ကိုမှန်ကန်တဲ့သစ္စာဆိုရတယ်အခုရှိဖို့မလိုလားလိုလားရောရောအဲ့ဒါလေးတော့ရအောင်လို့ငါဖို့လိုတယ်နော်အင်္ဂလိပ်ဘာသာတော့ကိုပြောရလားသစ္စာဆိုရကိုမှရှိဖို့လားအေးမှန်ကန်တဲ့တရားကိုထောက်ထားရှိဖို့မလိုလားလိုလားအဲ့လိုနဲ့သွားအဲ့လိုနဲ့သွားရင်လည်းသူဧကောဥပကတော်တရားနဲ့စိတ်ဉာဏ်ဥကဘာဝနာကမ္မဋ္ဌာန်းပြီးပွားများလိုက်တာအထက်လူပေါက်ပြေသာကိုယ်နဲ့ရလာရင်ချင်းအဲ့ကနေရာဇီမျိုးတွေ sorry တောင်ရီမျိုးတွေဆုံးခါတော့ဟာဤဘုရားဤရှင်ငါတို့အမိကိုတတ်သူပဲငါတို့ဘောတော့ခါတာငါမယောတတ်သူပဲငါတို့ငါတို့အပေါင်းအသင်းကိုတတ်သူပဲဟာခဲနဲ့ပေါင်းဒုံနဲ့ပြေနော်အဲ့လိုကြောက်စက်ခိုင်းနဲ့ပြေဒီကကြောက်အင်္ဂလိပ်ဘာသာရဟန္တာလေးဤသာအဘုကောကတတ်သူဝဲနေဆုံးလည်းမရတပိတ်ကြီးတွေကွဲတပိတ်ကပြည်စိမ့်ဆိုကွဲတာကိုကျွတ်လို့တတ်တပိတ်မဟုတ်ဘူးဩသူတော်ကောင်းကြီးနော်သူတော်ကောင်းကြီးငါတို့များကောင်းသားတွေရတဲ့တပိတ်တွေပါနေနဲ့နော်ဟိုမှာမြေတပိတ်ခံရတာအရှင်ပြားရဲ့နော်အဲ့ဒီဟန်ကြီးကိုအတုလိုက်ပြီးရှင်လည်းကျိုးသွားတော်မူပါတာနာပါသူရဲကောင်းတွေတွေ့အောင်လုံးတော်မူပါတပည့်တော်တို့ကြည်လည်းမရပါရှင်လည်းကိုကျိုးသွားတော်မူပါရှင်လည်းကိုကျိုးသွားရင်တပည့်တော်လာဟောတာအမောတသားတယ်နော်ကျိုးသွားတော်မူကြပါနော်အဲ့ဒါပြောပါတယ်နော်ကျိုးသွားပါခင်ဗျာဆက်လိုက်နဲ့ကိုတူကမှတယောက်ရရကျိုးသွားတော်မူကြပါတောင်းဝန်ရှိပါတယ်နော်ကျိုးသွားပါခင်ဗျာအဲ့တော့အဲ့လိုဆိုရဲဆိုတဲ့ခါကျတော့အဲ့လိုရေတပိတ်တရားကွဲကြောက်ခဲနဲ့ပေါက်လိုက်တဲ့ဒုံနဲ့ပြေခဲနဲ့ပြေဒီအရိယာတို့ကောင်ကြီးသူ့အာဟုသူကယဟန္တာဖြစ်မှအကျိုးမပေးဘူးလားပေးတာဒါဆိုအာဟုသူတို့ကပျောက်လို့ထုံးစံအဲယဟန္တာဣကိရတာကုန်လို့စိတ်မှငြိမ့်နေမဲ့စိတ်ကလေးမတိုက်ပြင်မဲ့အာဟုသူပြုတာတော့ခန္ဓာကိုယ်ကခလုတ်တွေတိုက်မကုန်ဘူးလားတိုက်ကုန်လားဒီယဟန္တာတော့ဘာဘောနားမလဲအာဟုသူပြုခံရပါပဲခန္ဓာဒုက္ခလွတ်ပါမလားအကြောင်းရှိရင်အဲ့တော့ညာကသူ့ကြောင့်ကရောက်ဖြစ်တယ်လို့နှလုံးမသွင်းရင်မလွတ်ဘူးလားလွတ်လားခန္ဓာရှိလို့မတွေ့ရဘူးလားတွေ့ရလားအေးအဲ့တော့ယဟန္တာဆိုတာစိတ်ထဲမှာပေါ်လာဒုက္ခဝင်တော့နှလုံးမသွင်းဘူးပေါ့ဟုတ်ပြီနော်အိုးဒါကသူ့ကြောင့်တက်ခက်ဖြတ်ခက်ဘူးလို့ဖြစ်ပေါ်တဲ့အကျိုးတရားပဲစိတ်ထဲမှာသူ့ကြောင့်ကရောက်လို့ယူဆွဲရင်မရှိဘူးတဏှာမာနဒိဋ္ဌိမကင်းနေဘူးလားကင်းနေလားအဲ့တော့တွေ့ရယူစီတပိတ်ရကွဲသင်္ကန်းတွေကပြဲစုပ်ပဲစုပ်ပြဲတဲ့သင်္ကန်းနဲ့ကွဲနေတဲ့တပိတ်နဲ့တွေ့ယူစီနေတဲ့ဥကောင်းနဲ့ထိတ်တွေကွဲခေါင်းတွေကွဲပြီးတော့စုပ်ပြတ်သားပြီးပြန်လာတော့မြတ်စွာဘုရားကိုညင်းတယ်ယဟန်နဲ့သမဏမကောင်းဘူးဗျမဏမကောင်းဘူးအပပြုပြီးတော့ကိရိတာအာဟုကုန်ခန်းပြီးတော့သမဏအင်္ဂလိပ်ဘာသာလို့ခေါ်တော့ဘူးဗျမဏမကောင်းဘူးအပပြုပြီးတော့ဗျမဏသင်္တိခါတော့သင်္ဟာတကယ်လို့ဣတိယောမတူဣဖြစ်ကိုမရဘူးငါဗျာရဲ့သာသာထဲမှာအဲ့လိုအာဟုမကုန်ခန်းနဲ့ယဟန်ကဗျမဏမဖြစ်ဘူးဆိုရင်မကောင်းဘူးအပပြုပြီးတဲ့အဖြစ်ကိုမရဘူးဆိုရင်သစ္စာတရားမနာရလို့ဟုတ်ပြီလားကိရိတာအာဟုကုန်ခန်းနဲ့ပုဂ္ဂိုလ်ဖြစ်ကိုမရဘူးဆိုရင်သင်ဟာအဝိဇ္ဇိငရဲမှာရှင်းရလိမ့်မယ်သင်တတ်ခဲ့တဲ့အကုသိုလ်ကံက
ဒါမဲ့တရားရင်းနဲ့သစ္စာတရားလာပြီးတော့မကောင်းဘူးအပပြုနိုင်တဲ့အကြောင်းမို့လို့ဒီလိုခေါင်းွယ်ဘွေရိုစီးသင်္ကန်းပြည့်သပိတ်ခွဲတဲ့အကျိုးကိုခံစားရတာဒါရှင်တဲ့ကိုယ့်ပြစ်ကိုရှူတဲ့သိခါလောတော့နားလေတော့ကိုယ့်ကိုစေးကူးလောသူများပြစ်ပြေအခရာကိုယ့်ရန်တာပဲဘယ်ပြစ်မလဲသိခါလောသိခါလောဘုရားဆိုတော့မပြောဘူးလားပြောရလားအဲလိုပြောတော့မြတ်စွာအဲ့တော့ဣမုရိမာလာဘာပြောလဲဆိုတော့သူကအူတန်းလေးကျူးတယ်ဘယ်လိုလေးကျူးလဲဆိုတော့လောကကြီးမှာငါ့ရဲ့ရန်သူငါ့ကိုတတ်ရှင်ပြက်ခင်ရဲ့ရန်သူအာလုံးတို့တရားသိကြတဲ့သူတော်ကောင်းတို့ဒီဘုရားအစကြီးတဲ့သူတော်ကောင်းတွေခေါ်ကြတဲ့ဓမ္မကထာတရားစကားကိုသူ့နဲ့သူကောင်းစွာလာကြနိုင်ကြပါစေကုန်သတည်းဣတိယကိုကြားနာရပြီးတော့ကိုယ်နှလုံးသုံးပါးကိုကောင်းစွာစောင့်သိနိုင်ကြပါစေငါ့ရဲ့ရန်သူတွေဟာသူ့အသက်ခံမှာကြောက်လို့မဟုတ်ဘူးနော်အဲ့တော့ယင်းထဲမှာဒေါသဖြစ်တော့မပင်ပန်းကြဘူးလားပင်ပန်းကြလားတမန်တရားသိတော့ရန်သူတွေမိတ်ဆွေတွေမကွက်သူဓာကရန်သူဓာကမိတ်ဆွေခွဲကြတော့ယင်းထဲမှာအပူမီးတွေမလောင်ကြဘူးလားတောင်ကြလားရောရောတတ်ကြပြကြတော့မစင်းရဲရောက်လားစင်းရဲရောက်အဲ့တော့ဣမရိမာရသည်ငါ့ရန်သူတို့သည်အမှန်တရားကိုမသိသေးရသောသူတို့သည်မြတ်စွာဘုရားဟောကြားသောတရားတို့ကိုကောင်းစွာနားကြားနိုင်ကြပါစေကုန်သတည်းမြတ်စွာဘုရားဟောကြားသောတရားကိုနားကြားကြသည့်ဖြစ်၍ကိုယ်တော်နှလုံးကိုကောင်းစွာစောင့်ကြောထိန်းသိမ်းနိုင်ကြ၏ချမ်းသာသူကရနိုင်ကြပါစေကုန်သတည်းလောကမှာတန်သောငြိမ်သက်သောစိတ်နှလုံးရှိကုန်သောအမှန်တရားကိုသိ၍ကျင့်သုံးကြကုန်သောတမနာဗျာမနာသူတော်ဘောတို့သည်အမှန်ရှိကြပါကုန်၏ငါ့ရန်သူတို့သည်ငါ့ကိုမကောင်းရန်သူတို့ရန်သူတို့သည်အာလောကသတ္တဝါတို့သည်ထိုစိတ်ငြိမ်သက်သောအမှန်တရားကိုဟောလို့ရှိသောသူတော်ဘောတို့ရဲ့ဓမ္မကထာဓမ္မကထာတရားသောကိုကောင်းစွာကြလာ၍ချမ်းသာရုံရောက်ကြပါစေကုန်သတည်းဤကဲ့သို့ငါ့ရန်သူတို့သည်တရားမသိကြသောသူတို့သည်ခန္ဒီဝါရီနံတိခံခြင်းကိုဟောပြောလင့်ရှိကြကုန်သောသမဏဗျမနာနံသမဏဗျမနာတို့၏ဓမ္မတရားကိုသူနှင့်သူကောင်းကောင်းနာကြားနိုင်ကြပါစေကုန်သတည်းနော်မေတ္တာတရားကိုခွင့်လွှတ်ခြင်းကိုစန့်ကျင်ဘက်ဝါရကွဲတဲ့စကားကိုမစိုးလိမ့်မရှိကုန်သောယောဂီလူတယောက်နဲ့တော့စန့်ကျင်ဘက်မပြောပါနဲ့ပြောပြီဆိုရင်ဒေါသစကားမဟုတ်ဘူးလားအေးတော့ဆက်ညက်တဲ့စကားကိုစိုးလိမ့်ရှိကုန်သောဆက်ညက်တဲ့စကားကိုစိုးလိမ့်မရှိကုန်သောမေတ္တာဝါရီနံခွင့်လွှတ်ခြင်းသီကံခြင်းကိုတပတ္တကောင်းကျိုးလိုလားခြင်းမေတ္တာတရားထားမှုကိုစိုးလိမ့်ပြောလိမ့်ဟောပြောလိမ့်ရှင်းလုံးလိမ့်ရှိကုန်သောယဟန်တန်ကပေါင်းဤတရားကိုသူ့နံသူကောင်းစွာနိုင်နိုင်ကြပါစေကုန်သတည်းကောင်းစွာနိုင်နိုင်ကြရသစ္စာတရားကိုထိုးထွင်းသိမြင်ကြကအပေလေးပါးကလွတ်လောက်ခြင်းကြိုးရနိုင်ကြပါစေကုန်သတည်းကောင်းစွာဒုက္ခချုပ်ရမရောတော်တော်ပေါ်လိုက်ဥပါဒေခန္ဓာချုပ်ရနိဗ္ဗာန်ကိုကိုယ်တိုင်ကိုယ်ပိုင်ဉာဏ်ဖြင့်မြတ်ပေါ့သိမြင်နိုင်ပြီးတော့လောကကျိုးမိမိကျိုးကောင်းစွာတည်ဖို့ရွတ်ဆောင်နိုင်ကြပါစေကုန်သတည်းတော့ငါ့ရဲ့လူတွေလည်းငါ့ကိုမနှိမ့်ဆက်မငြင်းဆဲပါစေသတည်းငါ့ရဲ့လူတွေလည်းငါမှတပါအခြားသောပုဂ္ဂိုလ်တ attva တို့လည်းမငြင်းဆဲနဲ့မြတ်စွာဘုရားသာနာထဲမှာလောကကျိုးကိုဆောင်ရနိုင်သောပုဂ္ဂိုလ်တ attva တွေရှိနိုင်ကြပါစေကုန်သတည်းအမှန်ကိုမသိရင်တော့ပမာဒမေ့လျော့ပြီးတော့မိုက်ခဲ့တယ်လာဤအတိတ်လိုက်ပုံလားနေလိုပဲအခုဒီငါဒီအမှန်ကိုသိတော့အဝိဇ္ဇာမောင်တိတ်လိုက်ကိုပဲလိုက်တော့ဩလာမင်းကလောကကချင်းနေလို့ငါ့ရဲ့ကမှာဝိဇ္ဇာဉာဏ်ရောက်လင်းရောက်ပြီးတော့ငါစိတ်ကလေးတိုက်ကျူလူခွဲခွဲလဲလဲဝဲနဲ့စင်းရည်ရဲ့ငါ့ဘဝအခုဒိဋ္ဌိတဏမာနကင်းကုန်တယ်အာသောကုန်တယ်ရာနာဖြစ်ကိုရာပါပြီငါဒီမြတ်စွာဘုရားသာသာပဲအရာတော်ပဲအာလုံးသောတ attva တွေရမချမ်းသာရပါစေအမှန်မသိရသောတ attva တွေအမှန်သိကြပါစေငါ့ရဲ့ရန်သူတွေမြတ်စွာဘုရားတရားကိုနား၍ခန္ဒီသိခံရဲ့မေတ္တာတရားနဲ့ပြည့်စုံနိုင်ကြပါစေဂုံးသတိသူရဲ့တို့တည်းကပြီးပါပြီ။ဒါကြောင့်ယုံယုံလေးလည်းအိန္ဒိယကိုရှားလာသည့်ဖြစ်၍မိမိရန်သူမျိုးပိတ်ဆို့ပြီးအာလောကတ္တဝါပေါင်းတို့ပေါ်၌ဓမ္မယုံကိုရန်သူရှိသူမဟုတ်သူတို့ကိုဆွဲယူဝဲနဲ့ဆွတ်လွတ်နိုင်ကြသည့်ဖြစ်၍အဲ့ဓမ္မယုံသူပဲကပဲလို့မယူဆွဲပဲလောကပုဂ္ဂိုလ်မုံမုံရှိတ္တဝါများကြီးပေါ်၌ခွင့်လို့ရှင်မေတ္တာထားခြင်းနဲ့လောကအကျိုး